ကျမတို့ကြာလေကျမတို့သိနိုင်ကြတယ်သိလားကျမလေရောက်ကြတယ်ထုံးစံအဲ့ဒါစာပြီးညာကလေးကလေတလကားသွေးပြီးလိမ့်ကြတော့ဘာကိုယ့်ကိုလိမ့်တော့သူကမကြိုက်ဘူးသူသွေးတဲ့တလကားကိုမှလိမ့်လို့ပြောတယ်ကျမလေပါပြီလို့လို့အဲ့ဒါသူ့ကိုဦးစားပေးတဲ့နေတဲ့ကရှင်ကျင်နာပြီးတော့သွေးလာသူသူ့ကိုမြင်တဲ့တလကားသွေးခဲ့ပါတယ်ကျမရှင်သွေးတော့ဘာဖြစ်လို့လို့ကျမသွေးလို့ရှိရင်ဖတ်စီပါတယ်လားကျမလေဘယ်
Bani bani. ตะบะเนี่ยบะเนี่ยบะเนี่ยเสียบะเลยไม่เสียอูล่ะเสียบะเอ๊ะตะบะเนี่ยบะตัวโหลชิงตัวอ่ะผ่านไปตายแล้วเนี่ยอะไรเจ้าตะบะตัวอูซาไปเนี่ยตัวตัวช้วยไข่มาแล้วเสียบะตะบะเสียตัวแล้วเนี่ยลูกเสียบะเจ้ามาเลยปอปอจ่ายเนี่ยตัวชิงงานซ่าจ่ายเนี่ยเสียบะไม่เลยตัวซ่าขึ้นน่ะซ่าบาสิเนาะตัวไปตัวอูซาไปเลยเนี่ยไม่เลยตัวเลยซื้อตัวไข่มาแล้วเสียบะเจ้าอูซาไปเนี่ยไม่เลยไม่มาเนี่ยลุบไปกวยอควินยิโอ
မအကောင်းမပြောဘူးသူကြိုက်တာလည်းညစားပါသေးတော့ဆိုပြီးအမရဲ့သူ့ကိုလည်းဓမင်းချက်ခိုင်းပါလေဆရာမရဲ့ဒီတဲ့ရောက်မိမတယောက်ကလောက်ပိုင်ခွင့်တွေကိုအစိုးရကံယောက်ျားတို့ဒါဥစားပေးတာပဲဓမ္မသူ့ကိုဥစားပေးတာဆရာမတို့သဘောပေါက်ပါလားပေါက်ပါပြီပေါက်ပါပြီအမလေးအဲ့ရခင်းတော့လည်းဘယ်လိုပဲဆရာမရဲ့ဟုတ်စအမေကဘာခီလို့ကြီးတို့နဲ့လည်းနဲ့မကဘူးလို့သူကကြီးမြတယ်ဆရာမအဲကသူ့ကိုဦးစားပေးတယ်သူ့ကိုလည်းအဲ့ရခင်ခိုင်းပါလားဆရာမရဲ့အဲ့ရခင်မအဖတ်တွေပါလေပါလေတာပါပါတော့ပါဦးဆရာမရဲ့အဲ့ဒါအဖတ်ပါပါတော့ပါဦးအဲ့ဒါအဲ့ရလည်းရောက်ပါဆရာမရဲ့ကျမကိုလေကျမကိုကသုံးကတော့ထိုးတယ်ဆရာမရဲ့ဘာတခင်ဘာနဲ့ထိုးတယ်ဓာတ်နဲ့ထိုးသလားဓာတ်တော့ကျမမမှုပါဦးဆရာမရဲ့ဩဒါဆိုလမ်းနဲ့ထိုးတာဖြစ်မှာလမ်းနဲ့ထိုးတာလားလမ်းတော့ကတော့အင်းပါဆရာမရဲ့ဒါဆိုဖြစ်နိုင်တယ်မဟုတ်မှလွယ်ဝချုံနဲ့ထိုးတာပဲဖြစ်ရမယ်ဝချုံတော့ကတော့ပါပါလေးပါဆရာမရဲ့ဒါဆိုစိတ်တမြောင်နဲ့လားတမြောင်တော့တော့မပြောပါဘူးဘာနဲ့ထိုးတယ်အေးရတယ်လေရောက်တော့ကျမကို3ကထိုးတယ်ဘာနဲ့ထိုးတယ်လေမျက်စောင်းထိုးပါလေဆရာမနေမရိုင်းလိုက်တယ်မင်းထိုးတယ်ထိုးတာသူ့ကိုကြောက်တယ်သူ့ကိုကြောက်တယ်都叫了吧这样子靠靠没人说了谁呀爸路耶哎呀干嘛我叫你们呢你们别在这给我撇心脸然后你们来说闹嘛来给走走走走这老大爷看他跟他稳稳不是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 这都也没有他吧都也有家吧哎一里嘛有啊你怎么你怎么这不要家先别了先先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 အဲ့လည်းကလိုပါဆရာမသူကရာပြည့်လက်ကိုသိဦးစားပေးတယ်ဆရာမကျမမင်းမသားမို့လားမင်းမသားဆိုတော့ကြောက်ကြောက်နဲ့ခုခါလိုက်ပါဆရာမဘယ်လိုခုခါလိုက်လဲငရုတ်ချွေးနဲ့ကောက်ထူတာဆရာမမျိုးသမီးတွေကိုအကျန်းဖတ်မှုကကံလိုတဲ့အနေနဲ့ဒါမျိုးကခုခံနဲ့လှုပ်ပစ်စီလှုပ်ပစ်စီဟုတ်ပါလေဆရာမတို့လည်းကျွန်တော်ကဒီလက်ကဒီလိုတော့မြောက်လို့မရတော့ဘူးတို့တယ်ဆိုမြောက်လို့မရတော့ဘူးမြောက်လို့ကမရဘူးလို့ပဲမြောက်လို့များရဲ့ကပိုက်ညာနိုင်စားနေဒီလက်ဒါလည်းဒီချိတော့ပါဖြစ်လာကျွန်တော်ကကျွန်တော်ပြောပြပါမယ်ဒီလိုပါဆရာမရှင်မပြောနဲ့ရှင်မပြောဒီရှင်မပြောပါရှင်မပြောပါကျွန်တော်ကဒီလိုပါဆရာမသူကရာပြည့်ကျွန်တော်ကသိဦးစားပေးတယ်အဲ့ဒါကြောင့်ကြောက်ကြောက်နဲ့ကျွန်မကလည်းပြန်ခုခံလိုက်ပါလေခုခံလိုက်တော့ကြောက်ပြင်းနဲ့ကောက်ထူတာပါဆရာမအမျိုးသမီးတူကိုအကျန်းဖတ်မှုကနေကာကွယ်တဲ့နေဒါမျိုးကလှုပ်တဲ့နယ်လှုပ်ပေးစေလှုပ်ပေးစေအခုကျွန်တော်ခြေတော်ခြေတွေဆုံးပြီဒီလိုတော့ပြေးလို့မရတော့ဘူးပြေးလို့ဟိုတော့ရောက်နေပြီဆရာမလှုပ်အောင်ဆရာမဒီကောဒီကောအဲ့ဒီကောကဒီလိုပါဆရာမကျမတို့ကသုံးတက်နေပါလေဆရာမသုံးတက်တိုင်းပါသုံးတက်တိုင်းမှာနေတော့သူ့ကိုကြောက်ကြောက်နဲ့လေကရောကောကဇာတ်လို့ပြေးကြရတာပါဆရာမဒီဗျာရုပ်သမီးတယောက်ကိုခုခံပိုင်ခွင့်နဲ့ဒါမျိုးကလှုပ်ပဲ့စေလှုပ်ပဲ့စေအရင်ကပြောနေတယ်ဒီတက်တာဆက်လို့ရရင်ဖူးဖူးညက်ညက်ကိုကြည်တော့ပါလို့ပါဆရာမအဖိုးကမဟုတ်စိမုံလုံးလိုက်ဆရာမမလဲသူ့ကိုကြောက်တယ်သူ့ကိုကြောက်တယ်ဆရာလည်းအောင်ဆရာမသူ့ကိုကြောက်လို့ပါဆရာမတော်တာလည်းကားလေးကြချစ်ပြုံးနေစီပေါ့နေရပါဟုတ်အဲ့ဒါဘာလို့ရှင်နေပြောကျမတို့မပေါင်းနိုင်ဘူးမပေါင်းနိုင်ဘူးတဲ့ရှင်တော်ကမရက်စပါးနဲ့မင်းပါလေလူနေကတည်းတတ်တတ်နဲ့မနှဲတော့ပါပေါက်လာခဲ့တာပြန်စစ်စားပါဦးကွာဟိုမကြောက်ဘူးမကြောက်တာမင်းမင်းဒီအေးဒီရောခလေးတော့မင်းမလိုလို့မလဲမင်းပါလေမလိုဘူးဟဲ့မပေါင်းနိုင်ဘူးအဲ့ဒါအရင်ပြောမင်းမပေါင်းနိုင်တော့ဘူးလားကောင်းပြီမပြန်စီးလက်တော့မိုးပြပါလေတက်ချုံတယ်မိမပိုင်သူ့တော်တိုင်းမှာဆရာမတို့လေဟောတယ်ဆိုလည်းပြီးနေတဲ့ဟောကဲမကွာပေးမယ်လေကွာပေးမယ်လေကျလို့ကွာလို့မရပါဘူးဆရာမဘာလို့မရပါစီစီတွေခွဲပြရစီဆရာမရေစီစီခွဲအောင်မဟုတ်ကဲ့ဆရာမဩတိုက်ခန်းလေးရှိတဲ့တိုက်ခန်းလေးရောင်းချပြီးတယောက်တော့ဝယ်ယူမှာအဲ့ဒီတိုက်ခန်းလေးကဒါလိုပါဆရာမသူကယောက်ျားလေးဆိုတော့ဘယ်ကင်းထဲမှာတည့်ရပါလေဆရာမရေဒီတိုက်ခန်းလေးတော့ကျမယူပြပြီမင်းကမယူပြပြဆရာမရေ
တိုက်ခန်းကိုသူယူမယ်တဲ့ရှင်သင်းတဘောကညကနာလဲမကျွန်မလေးတောက်ပါနေတဲ့ငွေလိုက်ရောပိတ်ကိုတလိုက်ဖက်တဲ့တကယ်ပိုက်လို့မိမမြောက်ပြေးလိုက်ပါဆရာမလို့ရတယ်ဘယ်ဆရာမယူတယ်ယူတယ်ဆရာမလို့ယူပါမလို့တော့တော့ပြောကောင်းနေတာဆရာမတားတယ်မကသေးပါဘူးအိမ်မှာဆက်ဘေးလေးတစ်စီးရှိပါတယ်ဆရာမရဲ့ဟိုက်ဆက်ဘေးလေးကသူ့ပေးပေးပေးလိုက်ပေါ့မဟုတ်ပါဘူးဆရာမရဲ့ကျမနို့ပို့နေရပါတယ်ဆရာမရဲ့ဘယ်နို့တွေသွားပို့တာတော့နွားနို့နဲ့ကျွဲနို့ပို့စားနေရပါဆရာမရဲ့သူ့လူသားကိုကျမစားရတာမဟုတ်ဘူးအဲ့ဒါကြောင့်ဒီဆက်ဘေးလေးတော့နွားနို့ပို့ကိုကျမယူပြရစီဆရာမရဲ့ဘယ်ယူမယ်လဲပြေးလိုက်ပါဆရာမလို့ရဩဆက်ပြီးတော့ကောကိုကောပြောဆရာမရဲ့အိမ်မှာရှိတဲ့เอ็งเนี่ยหลูเดียวปิสิเดียวอยู่ชะมาอยู่มั้ยหาดิกามาอยู่มั้ยตู้จอกดิตู้จอกดิโอ้ตะแจงยิงหลูเว้ยฮะตู้จอกนี่ละมาดิตู้จอกชะมาสิ้นซาดิวะยาอยู่มั้ยฉันก็ก็สิ้นซาดิวะเอ็งนี่ขึ้นหมดแต่ฉันจะช่วยซาให้อ่ะติบาดิฮะนี่สมัยเล่นดิยาหมดแล้วฉันจะช่วยซาให้อ่ะအခုတော့ကလေးတွေသူယူမဲ့တိကလေးတွေပြုတ်တဲ့ကျွန်တော်ကြိုးစားခဲ့ရဟုတ်လားဟာချက်ကုန်ပြီစာမေးနဲ့ရောသားပြီကလေးတွေအိမ်စာမေးရောက်မပြောစာမေးရောက်ကျွန်တော်ကြိုးစားခဲ့ရတာပါရက်ဆက်တပြီးပါမလို့ပြီးပါခြေရမောက်မခေါ်နဲ့မခေါ်နဲ့ဟောလာလားဆီမေငါကဲရကဲစီနဲ့ဆူခဲ့ရတာပါကွာမိပါနဲ့သဘောမတူကြတဲ့ခန္ဓာကိုယ်လေးအခုငါရောက်လာတဲ့ချိန်ပါလေမေတ္တာသမီးနဲ့မင်းတော့ပြန်ကြည့်လိုက်စမ်းကြော်သားမလေတော့ကနေလဲခလေးတွေအိမ်ပါဒီတော့ပဲထားခဲ့တယ်ရှင်ဝင်လိုလက်လို့ကျမတော့တော့ပိန်နေနေတာပိန်လာလားဒီညနာဟုတ်ပါရဲ့ကျမခလေးတွေကိုမလိုထားခဲ့တာတော့ခလေးတွေကိုရှင်မလိုထားခဲ့တာပြောမီးတွေလည်းခလုတ်တွေလည်းမပိတ်ခဲ့ဘူးဒီလိုက်ထားခဲ့တယ်ဆိုရစာပြီးတော့မိမဟိုပဲရောက်တော့ကမင်းလုထားတဲ့ဒီစားဦးလာလျော်သွားပြီမင်းရှင်ဆရာမလာကြတော့လင်းနေမရရှာတယ်သွားပါဆရာမဟုတ်တော့ဟိုလေးဒီလိုပဲဖြစ်တတ်ပါလေဆရာမဟဲ့ကွာလိုက်လေပြကွာလိုက်တော့ကျမလေးစိတ်ဆိုးပြီးတော့ပြင်းလာတော့ကျမတို့ကြာတကယ်တော့သူတော်ကောင်းကြီးပါအာဘောဆရာမဆရာမလည်းကျွန်တော်စကားနဲ့လည်းပြောမယ်မပြောပါနဲ့ကျွန်တော်ချစ်ပြင်းပြောမပြောဘူးမပြောဘူးမပြောဘူးတော်မျိုးမျိုးပဲစိတ်နေတယ်ဟုတ်တယ်ဘာမှမသိဘူးခဲပဲ